အားလုံးပဲမင်္ဂလာပါရှင့်မကျနာတရင်ချန်နေရဲ့ဧပြီလ16ရက်နေ့ review စီမံသက်ဆက်ပေးတော့မှာဖြစ်ပါတယ်စစ်အာဏာရှင်စနစ်ခြုံငင်ရေးဆုံးခန်းတိုင်းလက်သွဲတွန်းလှန်သွားမယ်လို့မန္တလေးဘဟုအကျဉ်းထောင်မှရှိတဲ့အမှန်တရားဘက်တော်သားများကနေတကူစကားပါလိုက်ပါတယ်ခလာရ103တည်ရင်ကတည်ယူမှုအပါအဝင်စစ်ကောင်စီတပ်သား48ယောက်ဟာလက်နက်ချအညံခံလာတယ်လို့ကန်ယူကထုတ်ပြန်ပါတယ်ရခိုင်ပြည်နယ်တိုက်ပွဲတွေမှာပါဝင်ပြီးစစ်ရေးအသွေးချုံယူခဲ့တဲ့ရောဒီတာကကွေရဲ့တပ်ဖွဲ့အကြောင်းလည်းတင်ဆက်ပေးမှာပါကျွန်တော်တို့ဆက်စင်တင်ဆက်သူမင်းနီဖြစ်ပါတယ်ဆရာနာရှင်စနစ်ချုပ်ငင်းရေးဆုံးခန်းတန်းလက်တွဲတွန်းလှန်မယ်လို့မန္တလေးဘဟုအချင်းတောင်မှရှိရဲ့အမှန်တရားပဲတူသားများကနေတကူစကားပါလိုက်ပါတယ်ထရေဆာကဆက်လက်တင်ဆက်ပေးမှာပါဆရာနာရှင်စနစ်အမြင့်ပြတ်ချုပ်ငင်းရေးအတွက်မြန်မာနိုင်ငံသူနိုင်ငံသားအားလုံးနဲ့အတူဆုံးခန်းတိုင်လက်တွဲတွန်းလှန်သွားဖို့ကတိသစာပြုရလို့မန္တလေးဘဟုအချင်းချောင်းမှာရှိတဲ့အမှန်တရားပဲတော်သားများကနေတကူစကားပါလိုက်ပါတယ်အခက်အခဲအချက်အတီမှန်သမျှကိုကြံကြံခန့်အန်တူရင်ဆိုင်ရဲ့ဆရာနာရှင်စနစ်အမြင့်ပြတ်ချုပ်ငင်းရေးအတွက်မြန်မာနိုင်ငံသူနိုင်ငံသားအားလုံးနဲ့အတူဆုံးခန်းတိုင်လက်တွဲတွန်းလှန်သွားမှာဖြစ်ပြီးအသက်နဲ့ဘဝကိုရင်ပြီးတော့ကတိသစာပြုလိုက်တယ်လို့ထုတ်ပြန်ကြေညာချက်မှာဖော်ပြထားပါတယ်ပြည်တွင်းပြည်ပတို့လည်းအင်အားစုအတီးဒီအပါအဝင်မြန်မာနိုင်ငံသူနိုင်ငံသားအလုံးအနေနဲ့လည်းပုံရံသူဖြစ်တဲ့အကြံဖက်စစ်တပ်နဲ့လက်ဝဲခံတွေရဲ့မတရားဖိနှိပ်ချုပ်ချယ်မှုရက်ဆက်ကြံကြိုးမှုတွေကိုဒူးမညွတ်ဦးမညွတ်စတန်ရင်ဆိုင်ကြော်လွှားကြဖို့လဲတိုက်တွန်းချပါတယ်။ဒါအပြင်လွတ်လပ်ခွင့်တူညီမျှပြီးတရားမျှတတဲ့ Federal Democracy ပြည်ထောင်စုကြီးကိုရုပ်လုံးပေါ်အသက်သွင်းနိုင်ဖို့လဲတတိတရားလက်ကင်ချပြီးတော့စီလုံးညီညွတ်စွာကြာရတာဝန်ကိုခြေပွန်စွာဆက်လက်ထမ်းဆောင်ကြဖို့လဲအလင်းနဲ့တိုက်တွန်းချပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရဲ့အကျဉ်းသားများကွန်ရက်ဥဆောင်ကော်မတီဝင်ကိုတိုက်ချွန်းဦးကတော့အခုလိုစုတောင်းစကားတွေထောင်တိုင်းကထုတ်တင်တယ်လို့မြင်မိကြောင်းမြင်ရတဲ့တင်းချာနေကိုအခုလိုပြောပါတယ်သူတို့ရဲ့နစ်တစုံမကောင်းစကားကတော့ဒါအများကြီးရေးပါတယ်ပေါ့နော်အဲ့တော့သူတို့အချင်းတော်ရဲမှာနိုင်ငံချင်းတဲ့လူတွေအနေနဲ့ဖြစ်စေချင်တဲ့ဆန္ဒတွေရှိရဲတခါခါမှာကျွန်တော်တို့ဒီတော်လိုင်းရေးဆိုးဝါးကိုညှို့ညွတ်စေချင်တဲ့ဆန္ဒတွေအများကြီးရှိရဲပြည်သူတွေကိုတိကျပို့ပြီးပူပေါင်းပါဝင်ချင်တဲ့ဆန္ဒတွေအများကြီးရှိရဲပေါ့နော်ဘာလို့လဲဆိုတော့အချင်းတော်တွေထဲမှာဒီနိုင်ငံတော်ဒီတစ်ခုလုံးကိုပေါ့နော်ကျွန်တော်တို့ဒီတော်လိုင်းရေးအင်အားစုတွေအားလုံးကထိန်းချုပ်နိုင်မှတာလေရင်အချင်းထောင်တွေထဲမှာဖန်စီထိန်းခံထားတဲ့လူတွေကပြန်လေလွတ်မြောက်မှာဖြစ်တယ်ပေါ့နော်အဲဒါကြောင့်မို့လဲဒီလိုမျိုးစုတောင်းစကားတွေကတော့အင်မတန်ကိုမှလိုအပ်တယ်စစ်ကောင်စီအာဏာသိမ်းပြီးနောက်2020လဧပြီ12ရက်နေ့အထိအပြစ်မဲ့အရသာပြည်သူ 26,524 ယောက်ကိုဖန်စီထိန်းသိမ်းခဲ့ပြီးအဲ့ဒီထဲက 2,350 တယောက်ဟာဖန်စီထိန်းသိမ်းခံထားရဆဲဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကိုယ်ရင်ဆောင်ရှောက်ရဲ့အတင်း AAPP ရဲ့ထုတ်ပြန်ထားတဲ့အချက်အလက်တွေအရသိရပါတယ်ပြည်သူလူထုအနေနဲ့မိမိဒေသမှာဖြစ်ပေါ်နေတဲ့သတင်းကြောင်းရတွေကိုပေးဖို့ချန်နယ်ဆိုရင်တော့မြန်မာသတင်းချန်နယ်ရဲ့ Messenger အနေဖြစ်စေဖုန်းနံပါတ် 3996-3933-3 ကိုဖြစ်စေဆက်သွယ်ပေးဖို့နိုင်ပါတယ်ခလာရ103တရင်ကတည်ယူမှုအပါအဝင်စစ်ကောင်စီတပ်သား48ယောက်ဟာလက်နက်ချအညံခံလာရလို့ကန်ယူအားထုတ်ပြန်ပါရယ်ဆော့ဆိုင်ကတင်ဆက်ပေးမှာပါတနင်္လာနေ့တိုင်းဘိတ်အခြေစိုက်ခလာရ103တရင်ကတည်ယူမှုအပါအဝင်စစ်ကောင်စီတပ်သား48ယောက်ဟာမနေ့ကဧပြီလ15ရက်နေ့ကတမဟာလေးစီကိုလက်နက်ချအညံခံလာရလို့ကရင်အမျိုးသားအစည်းအရုံး KNU ကဒီနေ့ဧပြီလ16ရက်နေ့မှာတင်ထုတ်ပြန်လာပါရယ်ခလာရ103တရင်မှတည်ယူမှုဒူဘုံမူကြီးအောင်ဟင်းအပါအဝင်48ယောက်နဲ့အတူလက်နက်ကြီးလက်နက်ငယ်68လက်သိန်းစီရမိခဲ့တယ်လို့ဆိုပါရယ်အဲ့ဒီခလာရ103တပ်ရင်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာတပ်စခန်းကိုစွန့်ခွာပြီးထိထဗျူဟာကိုပြန်လည်ပူးပေါင်းဖို့လာတဲ့လမ်းမှာကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA တပ်မဟာအမတ်၄ကနေဧပြီလ15ရက်နေ့ကကြားဖြတ်တိုက်ခိုက်ခဲ့တာဖြစ်ပြီးတော့စစ်ကောင်စီတပ်သား6ယောက်တေဆုံးပြီးစံတပ်ဖွဲ့ဝင်တွေကလက်နက်ချအညံခံခဲ့တာဖြစ်တယ်လို့ KNU ကဆိုပါရယ်အဲ့ဒီတိုင်ကတော့တနင်္သာရီမြို့နယ်နဲ့ပူလောမြို့နယ်တွေမှာစီရေလှုပ်ရှားလေးရှိတယ်လို့သိရပါတယ်။အခုလက်နက်ချအညံ့ခံတဲ့စစ်ကောင်စီတပ်သားတွေကို KNU ဘိတ်ထဝဲခရိုင်တာဝန်ရှိသူတွေကနေနိုင်ငံတကာလက်နက်ချချင်းဆိုင်ရာဥပဒေများနဲ့အညီထိန်းသိမ်းစောင့်ရှောက်ထားတယ်လို့ KNU ကအတည်ပြုထားပါတယ်။တိုင်းဒါနီမြို့တွေမှာစစ်ပညာနဲ့စီရေအသွေးချုံတွေယူပြီးတော့ဒေသကိုပြန်လည်ရောက်ရှိလာတဲ့ရောဂါကိုရေးချက် WNDF ရေးဖို့တွေအနေနဲ့တော်လိုက်ရဲ့အမြန်ဆုံးအဆုံးတက်ဖို့ဆက်လက်တက်ပွဲဝင်တော်မှာဖြစ်တယ်လို့ဆိုပါရယ်။ယောဂကွေရေးတက် WNDF ရေဘော်တွေဟာပီခရနဲ့2023နှုန်းဘာလာကစပြီးရခိုင်ပြည်နယ်ကြောက်တုံမြို့မှာရှိတဲ့စစ်ဘက်ရေဘက်တယင်တက်စခန်နဲ့ဘျူဟာတမတွေကိုတင်ပိုင်နိုင်တဲ့အထိတိုင်းဒါလက်နက်ကင်တွေနဲ့ပါဝင်တိုက်ခိုက်ပြီးစစ်ရေးအသွေးချုံတွေယူနိုင်ခဲ့တာလို့ဆိုထားတာပါ။
အဲ့ဒီလိုစစ်ပညာရပ်တွေနဲ့စစ်ရေးအသွေးအချုံတွေကိုရယူပြီးရုတ်တရက်ကိုအပြေအဝါကောက်ွယ်ပေးနိုင်ရေးအပြင်နိုင်ငံတော်အောင်ကစစ်အာဏာရှင်ကြာရှုံးရေးတိုက်ပွဲတွေမှာဆက်လက်ပါဝင်တိုက်ခိုက်သွားမှာလို့ဆိုပါရယ်တိုင်းဒါနီမြေတွေမှာစစ်ရေးအသွေးအချုံတွေယူပြီးတော့တော်လိုင်းရေးရီမန်ချက်တွေဆက်လက်အကောင့်တွေပို့ဖို့ပြန်ရောက်လာတဲ့ WDF ရေးပေါ်တွေကိုလည်းရောဒေတာမှာရှိရပြီးသူလူသူရိကနဲ့အောင်တပြေဖန်းတွေနဲ့စီချိုခေကြရဲလို့လဲဂျပုန်နဲ့တကွာပေါ်ပြချပါရယ်ဂျာပင်တော်လိုင်းရေးတုံးနေတာကာလအတွင်းမှာလည်းရောဂါကွေရေးတက် WDF ဟာအခြေခံစစ်တမ်းနဲ့အပတ်စဉ်14ထိပို့ချပေးပြီးဖြစ်တယ်လို့လဲရေးသားထားပါရယ်ကလေးဖြတ်ချရခြင်းရဲ့နောက်ဆက်တွဲဆိုချိုကဘာတွေဖြစ်မလဲမလို့တမိတချို့မှာအကြောင်းအမျိုးမျိုးကြောင့်ကိုဝင်ရလာတဲ့အခါမှာအချိန်လွတ်မှမလို့ချင်းတို့ဖြတ်ချဖို့နှီးမျိုးစုံသုံးပြီးကိုဝင်ကိုဖြတ်ချတတ်ကြပါတယ်။လက်တယ်နဲ့အနိုင်မလို့လက်တယ်မနိုင်လို့တိတ်ဆုံးသွားရတဲ့အမျိုးသမီးတွေလည်းဒူးနဲ့တဲပါပဲ။ဒါလို့ရင်ဒါဖြစ်မဲ့တိတိနဲ့အကာအကွယ်မယူကြပဲအတူနေရကနေကိုဝင်ရလာတဲ့အခါအချို့ကတော့ကလေးတွေကိုစွန့်ပစ်တတ်ကြပါတယ်။တချို့လည်းလူမတိအောင်ကိုဝင်ဖြတ်ဆီးတောက်ရကနေကလေးတော့ပြက်ကြပင်မဲ့မိမိတောက်လိုက်တဲ့ဆေးရဲ့ဆိုးကျိုးကိုလည်းတွေးမိကြပါမလားကိုယ်ဝင်ဖြတ်ချဖို့တောင်းတဲ့ဤအမျိုးမျိုးမှာပြင်းထန်တဲ့ဆိုးကျိုးတွေဖြစ်စေနိုင်ပါတယ်ဘာလို့လဲဆိုရင်ဖြတ်ချရမှာတချို့ကမိမကိုယ်တက်ကိုစပိန်စမုတ်တန်နဲ့ထိုးချပြီးဖြတ်ကြတယ်တချို့ကကြက်မွေးထိုးထည့်ပြီးဖြတ်ချကြတယ်ဒါရုပေဒါဆေးရည်ထည့်ပြီးဖြတ်ကြအနိုင်တဲ့စီကအပေါ်ကနေဖိနှိပ်ချခံပြီးဖြတ်ကြကြတရုတ်ကလာတဲ့ဆေးတွေအွန်လိုင်းပေါ်ကဆေးတွေတောက်ကြတယ်တကယ်ကိုနှီးမျိုးစုံနဲ့ဖြတ်ချကြတာအလွန်ကြောက်စရာကောင်းပါတယ်အဲ့လိုဖြတ်ချခြင်းရဲ့နောက်ဆက်တွဲကဘာတွေခံစားရမလဲဆိုရင်ကိုဝန်ဟာဖြတ်ချတိုင်းမကြက်ကြခြင်းကိုဝန်ကမပြက်ပဲတအိမ်ထဲမှာကလေးတည်နေခြင်းကလေးအတေမွေးခြင်းမပြက်ကြပဲမွေးလာခဲ့ရင်ကိုလက်အင်္ကာမပြေဆုံးခြင်းမွေးရပါယောဂများပါလာခြင်းစရတွေဖြစ်နိုင်ပါတယ်တအိမ်ပေါက်သွားခြင်းကိုယ်ဝန်ဖြတ်ချရမှာတအိမ်ပေါက်သွားခြင်းကအဖြစ်များကြလို့တအိမ်ထုတ်ပြရတဲ့အပြင်အတက်အန္တရာယ်ကိုပါထိခိုက်ဆုံးရှုံးနိုင်ပါတယ်။နောက်ပြီးတအိမ်နိုင်ရန်ချင့်ပြီလို့မကူတခဲ့ရင်နောက်ထပ်ကလေးလုံးဝရနိုင်ခြင်းမရှိပါဘူး။တွေးထွက်လွန်ခြင်းတအိမ်ဖြစ်စီပြီးအလုံမလုံနိုင်ခြင်းဒေတာအပိုင်းစကြံနေခြင်းတအိမ်ခေါင်းအဝဖြစ်စီခြင်းစတာတွေကြောင့်တွေးထွက်လွန်ပြီးအတက်ကိုဆုံးရှုံးနိုင်ပါတယ်။တအိမ်ခေါင်းကိုထိခိုက်ခြင်းကိုယ်ဝန်ဖြတ်ချဖို့နီလန်းမျိုးစုံတအိမ်ကောင်းအတွင်းထဲထိုးထည့်ပြီးဖြတ်ချလိုက်ရတဲ့အတွက်တအိမ်ကောင်းထိခိုက်ပျက်စီးသွားခြင်းတအိမ်ဦးထိခိုက်ခြင်းပေါက်ခြင်းပိုးဝင်ခြင်းပြည့်တဲ့ခြင်းတွေဖြစ်တတ်ပါတယ်ခန္ဓာကိုယ်ပိုးစိတ်တက်ခြင်းပိုးစိတ်တက်ခြင်းကမတန့်ရှင်းတဲ့ပစ္စည်းတွေနဲ့ဖြတ်ချခြင်းလက်ဖြစ်နိုင်ထုတ်ခြင်းကလေးအထဲတွင်တည်ဆုံနေခြင်းစေရည်ထဲ့ခြင်းစရတွေကြောင့်ခန္ဓာကိုယ်ကနံ့ပြက်နှံ့သွားပြီးတွေးရစိတ်တက်နိုင်ပါတယ်။စေဝါတွေနဲ့ဖြတ်ချတဲ့အခါတက်ရှိတူဖြစ်တဲ့တတိတောက်ကိုတည်စင်အောင်လှုပ်တာဖြစ်တဲ့အတွက်ကြောင့်မိခင်အတွက်လည်းအစိတ်အတောက်တွေဖြစ်စေပြီးပိုဝင်ခြင်းတတိလစ်ခြင်းကိုယ်တွင်းအစိတ်တက်ပြီးဖြားခြင်းတွေဖြစ်စေတတ်တယ်လို့ပိုးကတအိမ်မှတစ်ဆင့်တွေးကြောထဲဝင်ပြီးတော့ဒီကိုယ်လုံးကိုပြန့်နှံ့ပြီးကိုယ်တွင်းအင်္ဂါတွေအလုံးမလုံးတော့ပဲအသက်ပါဆုံးရှုံးနိုင်ပါတယ်။နောက်ပြီးကိုဝင်ဖြတ်ချခြင်းကြောင့်နောက်ပိုင်းကလေးပြူခဲ့ရင်တအိမ်ပြင်မှာတတိတဲခြင်းတာဥအိမ်တာဥပြွန်ဝမ်ပိုင်စတဲ့နေရာတွေမှာတတိတဲခြင်းကိုဝင်ဖြတ်ချထားခြင်းကြောင့်တအိမ်နေရာတွေမှာအမာရွရှိနေခြင်းအမာရွကြောင့်အချင်းရှေ့ရောက်နေခြင်းအချင်းရှေ့ရောက်ခြင်းကြောင့်ကလေးကိုလက်အင်္ကာချို့ရင်းနိုင်ခြင်းလက်မစေးပေါင်မပြည့်ပဲကလေးမွေးဖွားလာခြင်းအပြင်ကိုယ်ဝင်ဖြတ်ချတဲ့နီးတွေကြောင့်ပြွန်နေပိတ်ပြီးကလေးမရနိုင်ခြင်းဝမ်ပိုက်အတွင်ပြည်တဲခြင်းကြောင့်ဥလန်းချောင်းဖောက်ဖြတ်ထုတ်ရခြင်းစီလန်းချောင်းပေါက်ခြင်းစတာတွေဖြစ်နိုင်ပါတယ်ဒါကြောင့်ကိုယ်ဝင်ဖြတ်ချခြင်းရဲ့နောက်ပိုင်းဆိုးကျိုးတွေကကြောက်စရာကောင်းပြီးလုံးဝကလေးမရနိုင်တာတွေအထိရှိပါတယ်ကိုယ်ဝင်ဖြတ်ချခြင်းကကလေးဆယ်ရောက်မွေးတာနဲ့ညီမျှတယ်လို့ရှေ့လူကြီးတူမတွေပြောတာကြားဖို့ကြမှာပါကိုယ်ဝင်ဖြတ်ချပြီးဒီဆိုးကျိုးတွေအပြင်နောက်ပိုင်းဆိုးကျိုးထက်ရှိပါသေးတယ်။အဲ့ဒါကတော့ရင်သားကင်ဆာဖြစ်ခြင်းနဲ့စိတ်ဝေဒနာခံစားရခြင်းပါ။ရင်သားကင်ဆာပါကြောင့်ဖြစ်ရတာလဲဆိုရင်ကိုယ်ဝင်ရှိနေစေရင်သားကနှုတ်ထွက်စေတဲ့ဟော်မုန်းအပြောင်းအလဲရှိပါတယ်။ဟော်မုန်းအပြောင်းအလဲကြောင့်ရင်သားဆဲတွေကင်ဆာဆဲတွေအဖြစ်ပြောင်းလဲနိုင်တယ်လို့ပုံမှန်ကိုယ်ဝင်ဆောင်ခဲ့ရင်တော့ကင်ဆာဆဲအဖြစ်မပြောင်းလဲနိုင်ပါဘူး။ကိုယ်ဝင်ဖြတ်ချခဲ့ရင်တော့ရင်သားကင်ဆာဆဲအဖြစ်ရောက်နိုင်ပါတယ်စိတ်ဝေဒနာခံစားရခြင်း
ကိုဝင်ဖြတ်ချခြင်းကြောင့်ရုပ်ပိုင်းဆိုင်ရာထိခိုက်မှုတမကစိတ်ပိုင်းဆိုင်ရာထိခိုက်စေပြီးယူတွတ်သွားတဲ့အထိခံစားရနိုင်ပါတယ်။မြစ်နာသတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်တွင်းအားနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာသတင်းချန်နယ် App Facebook စာမျက်နှာ YouTube နဲ့ Website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။